ာရဲ့အမြင်နဲ့ပေါ့အခုလက်ရှိမတို့ဒီမြန်မာပြည်မှာဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ဘယ်လိုကုမ္ပဏီထူထောင်ပြီးတော့လောက်ကင်ဆောင်ရွက်နေရဆိုတာလေးပြောကြားပေးပါခင်ဗျာကျမနာမည်ကတော့ထထဝင်းပါကျမဒီဟိုမြန်မာ Fishery International Joint Venture Limited မှာကျမကဒီ Board Director အဖွဲ့ဝင်တူဖြစ်ပါတယ်ဒီကျမကတော့ဒီကျမတို့ဒီငါးလေးလန်ဈေးမှာပေါ့နော်ပမာလို့ဆိုရင်တော့မြန်မာအပြည်ပြည်ဆိုင်ရာနိုင်ငံတကာစစ်မီငါးလေးလန်ဈေးပေါ့အတူကောက်လို့ကျမတို့ငါးလေးလန်ဈေးလို့ပဲခေါ်တယ်လူသိများတာလေငါးလေးလန်ဈေးလို့လူသိများတယ်ပေါ့နော်ဒီငါးလေးလန်ဈေးမှာကျမကတော့ Party B ရဲ့ Director အဖွဲ့ဝင်ဖြစ်ပါတယ်ကျမတို့မှာ A B C ရှိတယ်ပေါ့နော်ဆရာရှင်သုံးခုရှိပါတယ်ဆရာရှင် A ကငါလုံငောင်းစီဌာနပါဆရာရှင် B ကစတော့ကို International ပါဆရာရှင် C ကတော့ OEM မြန်မာကုမ္ပဏီတစ်ခုပါအဲအမတို့အနေနဲ့ကပေါ့ဒီအပြည့်ဆိုင်ရာငါးလေးလံဈေးအတွက်ကိုဟိုဒီနိုင်ငံတကာစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လာရောက်ပြီးတော့ရင်းနှီးမြှုပ်နှံတာလားခင်ဗျအဲ့ဒါကဘယ်နှခုနဲ့မှလာရောက်ပြီးရင်းနှီးမြှုပ်နှံတယ်ဟိုဘယ်လိုမျိုးအကျိုးတူဟိုနားလည်မှုတွေနဲ့စာချုပ်ချုပ်ပြီးတော့ပူပေါင်းဆောင်ရွက်ပြီးတော့လာရောက်ရင်းနှီးမြှုပ်နှံတယ်ဘလောက်ထိရင်းနှီးမြှုပ်နှံထားတယ်ဆိုတာလေးကိုပြောကြပေးပါခင်ဗျဟုတ်ကဲ့ရှင်ကျမတို့ကဒီနိုင်ငံတကာရင်းနှီးမြှုပ်နှံသူနေနဲ့လာရင်းနှီးမြှုပ်နှံတာပါကျမတို့ကရင်းနှီးမြှုပ်နှံတဲ့ခုနှစ်ကတော့ကျမတို့ဒီ99မှာကျမတို့စပေးအစ်စ်မုံเนาะကျမတို့ဒီရေတိုင်းထားတာလို့ပြောလို့ပေါ့เนาะဒီတကယ်တရားဝင်ကျမတို့မှတ်ပုံတင်တာတွေပါရတော့2000မှာကျမတို့ရေဝင်မှာပုံတင်ပြီးတော့တရားဝင်နိုင်ခြင်းတွေပါလေ2000ပဲမှာရတာပါကျွန်တော်တို့ရင်းနှီးမြှုပ်နှံမှုကတော့စုစုပေါင်းကအမေရိကန်ဒေါ်လာ10တန်းဖြစ်ပါတယ်ကျွန်တော်တို့ဒီရင်းနှီးမြှုပ်နှံသွားတော့ဒီကျွန်တော်တို့ဒါဟို joint venture ဖြစ်တဲ့အတွက်ကျွန်တော်တို့မှာ ABC မှာသူ့အနေနဲ့သူလောက်ပိုင်ခွင့်နေတဲ့တာဝန်ဝတ္တရားတွေတိကျစီခွဲထားပါတယ်ကျွန်တော်တို့ဒီကမခရအစိုးရလောက်တင်ခဲ့တဲ့သူကငါလုံငန်းစည်းဌာနပါမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုကမခရအစိုးရလောက်ထဲမှာအစိုးရလောက်တင်တဲ့ငါလုံငန်းစည်းဌာနပါပါလဲဆိုတော့ဒီငါလေးလန်စည်းကြီးတွေတနည်းကိုတန်ရှင်းရနေ1000ရောက်စေရမယ်ဆိုပြီးတော့သူတို့ကတိကဝင်ပြုပြီးတော့ MIC ကိုအစိုးရလောက်တင်ခဲ့တာပါမြန်မာနိုင်ငံထွက်နေတဲ့ဟိုမြမပင်လယ်ပြင်ထွက်ရေထွက်ပစ္စည်းကိုထိန်းသိမ်းကာကွယ်လို့ရအောင်သူတို့ကဒါမှဒါဒီဘိမ့်မြို့မှာရှိနေတဲ့ဆက်လေးတွေပေါ့ခင်ဗျားတို့ကျွန်တော်တို့ငါးလေးလန်စေးရှိတယ်ဒါကြောင့်ဒီငါးလေးလန်စေးမှာလာရောက်ရမယ်ဒီလိုလာရောက်မှလည်းကျွန်တော်တို့မြမကံယူလန်ကထွက်နေတဲ့ငါဘလို့ငါမျိုးစားထွက်နေလဲငါတွေရဲ့အချိန်ကဘလောက်လဲသူတို့ရဲ့အရှိရာဘလောက်လဲဆိုတာဒါမှလာကျွန်တော်တို့ကသူ့တည်တနာပြည့်ပြည့်ရမှာပါရှင်ဒါကြောင့်မို့ကျွန်တော်တို့ငါလူမျိုးစည်းဌာနနဲ့ joint venture လုပ်ခဲ့တာပါဟိုအာနာရှိတဲ့အဖွဲ့အစည်းနဲ့ပေါ့နော် joint venture လုပ်ခဲ့ခြင်းဖြစ်ပါလေရှင်အဲ့မှာတကယ်ကျမတို့ငါးလေးလန်စင်းစောက်ပြီးသွားပြီတရားတွေစောက်ပြီးသွားတဲ့အချိန်မှာလုပ်ငန်းတွေပတ်တဲ့အချိန်မှာသူတို့ပြောထားတဲ့တန်တောင်ကိုမရောက်တော့ကျမတို့ဒါဆို2001နေ့ကစောက်ပြီးခက်ခဲတွေ့တာပေါ့နော်အမတို့ကုမ္ပဏီအနေနဲ့ပေါ့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေစတင်လှုပ်ဆောင်ပြီးပေါ့ဒီအပြည့်ဆိုင်ရာငါးလေးလန်စင်းကြီးကိုစတင်ဖွင့်လှစ်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေလှုပ်ဆောင်ပြီးဆိုကြရမြန်မာဒီရေပိုင်ထဲမှာရှိတဲ့အဲရေတင်ရဇာတာတွေဒီငါးလုံငန်းဦးစီးဌာနကနေပြီးတော့လှုပ်ဆောင်ချက်တွေကဘယ်လိုမျိုးတွေဟုတ်ပေါ့စီမံဆောင်ရွက်မှုတွေမှာလိုအပ်နေတယ်လို့ညင်းနေရလဲခင်ဗျာပြီးတော့မြန်မာပြည်ရဲ့ငါးတည်ပင်လယ်တင်ရန်ဇာတာတွေကဘယ်လိုမျိုးပြုံးပြီးနေတယ်လို့အမတို့တွေအနေနဲ့ဟိုမြင်တွေ့ရတာမျိုးရှိလဲခင်ဗျာဟုတ်ကျွန်တော်တို့ပေါ့နော်ဒီဟိုလေးမှုတွေကတော့အများကြီးပေါ့နော်လေးမှုတွေအများကြီးတယ်မှာနံပါတ်1ပေါ့နော်နံပါတ်1ကဟုတ်ပြီကျွန်တော်တို့ကလက်ခံတယ်ဒါငါးလေးလန်စေးမရှိခင်တုန်းကဒီငါးတွေဖမ်းကြတယ်ဖမ်းပြီးတော့ပေါ့ထိုင်းနိုင်ငံကိုသွားရောက်ကြတယ်ဒါငါးလေးလန်စေးမရှိခင်တုန်းကပေါ့ငါးလေးလန်စေးရှိတဲ့အချိန်မှာဒါပေါ့နော်ဒါဟိုကြွကျင်တဲ့ပညာရှင်တွေလည်းမေးကြည့်ပါဒါငါတို့ငေါ့စီဌာနအနေနဲ့ဒီလိုမျိုးနေမြန်မာပိုင်နဲ့မြန်မာကံယူလန်ငါးတွေဖမ်းပြီးထိုင်းနိုင်ငံကိုသွားရောက်ဒါမျိုးကိုပေးမလို့တင်တော့ပါဘူးဒါအဓိကမှယူနေအချက်ပါဘာဖြစ်လို့လဲဆိုတော့သူတို့ကဒီငါးသွားဖမ်းတယ်ဖမ်းပြီးတော့ဒီငါးတွေကကုန်းပေါ်မတက်လာဘူးဒီလေပိုင်ရှင်ပြောတာနဲ့ပဲတန်20ပါတယ်ဆိုလဲတန်20လို့ရေးလိုက်တယ်ရေးပြီးတော့သူတို့တွေကထိုင်းနိုင်ငံကိုသွားပို့တယ်ကျမတို့ကကုန်းပေါ်မှာတင်ပြီးတော့မစစ်ဆေးဘူးမချိန်တွယ်ဘူးဆိုရင်ကျမတို့ဒါတရားစာတဘယ်လောက်ထုတ်ယူတုံဆွဲနေပြီလဲကျမတို့ကံယူထဲမှာဘယ်လောက်ကြံသေးလဲဆိုတော့ဘယ်လိုလုပ်ပြီးသိတော့မလဲသိခွင့်မရှိတော့ဘူးငါမရှိတော့တဲ့ထိုင်းနိုင်ငံမှာတော့မှလေလံဆွဲရင်ကျမ်းမြေပေါ်မှာခင်းပြီးတော့ငါအမျိုးအစားကိုရွေးလိုက်တယ်ငါတို့ချိန်နေတွဲတယ်တိုင်းတာတယ်ဆိုရင်ငါရှိတဲ့ကျမတို့နိုင်ငံကဒါကြီးကိုအောင်မြင်အောင်ဘာဖြစ်လို့မလုပ်နိုင်တာလဲကျမတို့ကုမ္ပဏီကိုအရင်အစိုးရလက်ထက်မှာပေါ့နော်ဟိုတရားမဝင်တဲ့ဖြတ်သိမ်းမှုဆိုပြီးတော့ဟိုစ조사ခဲ့တယ်ကျမတို့ပေါ့နော်တရားမဝင်ဖြတ်သိမ်းလို့မရပါဘူးဆိုတော့ကုမ္ပဏီရဲ့စည်းစစ်တွေကုမ္ပဏီရဲ့ဥရေချံပေးတွေပြောနေကြတယ်ကနေသူတို့တရားရုံးရောက်အောင်တင်ခဲ့တယ်ဒါ MSC ရဲ့ကွန်ပျူတာလည်းမပါပါဘူးသူတို့တရားရုံးသွားတဲ့အချိန်မှာဒါပေမဲ့အခုတမန်
ရေးလက်ထက်မှာတမန်ကြီးကနိုင်ငံတကာယင်းနှီးမြှုပ်နှံမှုတွေပေါ့အတွင်တွင်ဖိတ်ခေါ်နေတဲ့အချိန်မှာပေါ့နော်ဒီတမန်ကြီးရှေ့ကိုပြေးနေတဲ့ဥစ္စာအချိန်တက်အောင်လုပ်လိုက်တယ်လို့မျိုးမလုံငောင်းစီဌာနလုပ်လိုက်ပါတယ်အဲ့ဒါပါလဲဆိုတော့26ရက်4လ2012ဒီပြည်တော်စုအစိုးရအဖွဲ့15ချိန်မြောက်ပြုလုပ်တဲ့ပြည်တော်စုအစိုးရအဖွဲ့စီဝင်မှာပေါ့ဆက်သွယ်လို့မရတော့လုပ်ငန်းမလဲပတ်တော့ကုမ္ပဏီဆိုပြီးကျွန်တော်တို့ကုမ္ပဏီအဲ့အမည်ထဲမှာသွန်ပြီးတော့ကက်ဘိနက်ကနေပြီးတော့ဒီကျွန်တော်တို့ကုမ္ပဏီရဲ့ယင်းနှီးမြှုပ်နှံမှုကိုပြန်လို့ဆိုပြီးတော့ဒီငါလုပ်ငန်းစည်းဌာနကက်ဘိနက်ကိုတင်လိုက်တယ်လို့ကျွန်တော်တို့သိရပါတယ်ဒါလည်းကျွန်တော်တို့ဘယ်လိုသိလဲဆိုတော့ငါလုပ်ငန်းကစွဲနေတဲ့အမှုမှာ29ရက်5လ2012မှာကျွန်မတရားရုံးချင်းသွားရင်းနဲ့သူကတရားရုံးကိုအဲ့ကက်ဘိနက်ကနေပြီးတော့ဒီဆုံးဖြတ်ချက်ချပြပါပြီ။ဒါကြောင့်တရားရုံးကဆက်သွားရမလို့တော့ပါဘူးဆို။ဒါဆိုကျွန်မအနေနဲ့ပြောစရာတခုရှိလာတယ်။ကက်ဘိနက်ဒီအုတ်ချုပ်မှုအာဏာပါ။တရားရုံးဒီတရားရေးစီရင်မှုအာဏာပါ။အခုငါးဦးစီးရဘလို့ဖြစ်လဲဆိုတော့ကက်ဘိနက်ကအမြင့်ဆုံးမလို့လို့ဒီတရားရုံးကိုဆက်သွားစရာမလို့တော့ဘူးဆိုတော့အုတ်ချုပ်မှုအာဏာကတရားရေးစီရင်အာဏာကိုလွှမ်းမိုးဖို့အထီးစ조사လာတာတော့ဒါတမန်ကြီးအနေနဲ့အချိန်မီမတားဆီးနိုင်ဘူးဆိုရင်တော့ဒီဟာပို့ရင်းနှီးမြှုပ်နှံသူကဘလို့မှ confidential မှာမဟုတ်ပါဘူး